လူလဲသေးလာတယ်လေ တားပြီမဲလို့ကျန်အဲ့မနေလေအဲ့ခိုင်တော့မနေနဲ့ပြူလေးတယ် ဒီခံမဲတော့မှနောက်ကျဒါပေမဲ့ तू ကရွာမှာသာနေတာနည်းနည်းတော့ဖွေးရလို့ပြောရမှာကွာ ဘာလို့မဲတော့ကြီးစမ်း မဲနဲ့ဖြူဖြူလေး တဲ့ရှိမရဘူးရပကနေပါလေစီးရမရ အာရတယ်သူ့လက်သက်တန့်ရှင်းနေရွာမှာနေရာတော့ကြီးမရှိဘူး ကျန်သူများမမိုးကြိုင်တယ်ပြန်มาရေးစပင်းနဲ့ညက်ရမှာ ညဘူး သူစမင်းရှိ ရှိရ ညဘူး မကောင်းဘူးစပင်းတော်နော်ကလည်းချော်တယ်မွေးကြိုင်တော့ကောင်းလေးစီလေ ညာဒီနေ့မနေ့ကခေါင်းထော်လာတယ် နေ့တိုင်းလည်းမချော် ငွေးပါတယ်ရာလေဟာဟာ အလုံးလဲတော့စပင်းကြိုက်တယ် ကြည့်ပါဦးမိဖွားနှစ်ယောက်ကြီးတွေ့ပြီ စောင့်ကြည့်လိုက်အိုးဆိုရွှဲကြီးမနေလို့ကောင်းမှာမဟုတ်စပင်းရှိမှာ အာသူရွာမှာနေရတော့ရာဒီလောက်ထိမ့်သိမ့်တတ်တယ်ကြည့် တယ်ကြမ်းလို့တော့ဆိုကြည့်လာပြီးမဖက်ပြီးတော့နို့နားမှာလာကခိုက်နေကလေးလေးလုံးမရတော့ရအလုပ်ရတယ် ဟိုသူတငယ်ချင်းတွေထက်ရောက်တော့မှလေမနေ့ပြန် ပဲတငယ် ချူချူလေ အော်ချူလဲလာပါပဲ ရှာဟက်လည်းရှိရလေ ကမမကြနေရ ရှာဟက်ကတော့လေသူပါပဲအခါကိုကြောက်ဟိုင်းခြင်းဘယ်လိုပြောအခါချစ်စရာလေးတော့ရှာဟက်တော့ ဘာမလို့ရမလဲအေးစစ်တန်နေအလုပ်ပြီးပြီဆိုဖြစ်ထောင်ပြီးအဲ့ သင်တော်မီးလေးလေးအောင်ငါခင်ပြားပြီတဲ့အဲ့လိုလို့ ဒါမဲ့ကျန်းတက်ရရင်ဟန်တင်လေးရမှာရနော်အေးအပေါ်မှာပဲအရေးကြီးတယ်ဒီအောက်မှာရဲ့အဲကျန်း ကျန်တော့တိုက်เสียတော့တိတ်တော့မလို့ပါ ရလို့နဲ့ကိုနည်းနည်းပကန်စီကိုကလေးများတော့အကုန်မိုင်းလို့ငဲကလေးလေတွေ့လားတွေ့ဘူးလို့လားအေးမတွေ့ဟိုရတယ်ရနေတော့အရွယ်တူတွေပဲ